ပြောလိုက်ဆိုင်ကိုကြည့်ရှုနေသောပြည်သူပြည်ပမှရဟန်းရှင်လူပိတ္တကြီးအားလုံးဘေးခတ်တိန်ရခတ်တိန်အန္တရာယ်ခတ်တိန်များကင်းကြီးပြီးကြားမှချမ်းသာလှူရပြည့်စုံပါစေ။ရာသီ၁၀ဝန်းတို့တရွေ့ရွေ့ပြောင်းလဲလာတာ၂၀၂၂ခုနိုဝင်ဘာလရောက်ရှိလို့လာပြီ။၂၀၂၂ကနှစ်ကုန်ကနေလေ မြန်မာမာဝခဘာမာဝစိတ်ခေါ်မှုအကြက်တဲတွေကန်တရားတွေဟာတော်တော်များများဆိုးလိမ့်မယ်။အခုဆိုလဲနိုဝင်ဘာလမှာပြီးခဲ့တဲ့အောက်တိုဘာလ၂၅ရက်နေ့မှာနေကြအခု၂၅ရက်ပဲကွာတယ်နိုဝင်ဘာလမှာတခါထပ်ပြီးလာကြတယ်။ နေကြလာကြဖြစ်စဉ်တွေနဲ့စနေကျူဝက်ကသွားနောက်ပြန်အနေအတဲ့ပြန်တာနဲ့အင်္ဂါဖောက်ပြန်တာနဲ့ဆက်တက်လာပိုင်းမှာလူသားတွေကဘာသူကဘာသားတွေမြန်မာနိုင်ငံကလူတွေတော်တော်ကြီးကိုစိတ်ပန်းလူပန်းလှုပ်လှုပ်လဲလဲလှိုင်းစီးရသလိုအဲ့ဒီထဲမှာမှသူ့ရာသီ၁၀ဝန်းနဲ့သူ့မွေးဖွားရလက်တွေဆန်းနေနဲ့ကန်တရားအကောင်းအဆိုးတွေပြောပြမှာဖြစ်ပါတယ်။ ကုန်ရာသီဘွားတွေဆိုတာဇန်နဝါရီ၂၁နဲ့ဖေဖော်ဝါရီ၁၈ကြာမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားတွေဟာဆုံးရှုံးခက်ခဲတဲ့နှစ်သားတွေဟာဒီအခုပြန်ပေါ်မှာကာလကြာရှုံးသွားတာတွေဆုံးသွားတာတွေအခုအစ်စ်ပြန်ပေါ်မယ်အဟောင်းလည်းပြန်ပေါ်မယ်အမျက်တွေရမယ်အတူနေအတူလို့အုပ်စုတွေကွဲမယ်ကောင်းသောကွဲခြင်း အလုတ်ကိစ္စရာထူးကိစ္စနေရာကိစ္စမငြိမ်သေးဘူးငြိမ်ပြီးတော့ကောင်းမှုဟာဒီတင်ပါပါအခုကအမွေရမယ်အမြတ်ရမယ်အလားတူဖြစ်မယ်အမွေရသလိုအမြတ်ရသလိုထောက်ပံ့မှုတွေကူညီမှုတွေရမယ်စုတွေရမယ်လုပ်ငန်းခွင်မှာပြောမယ်ခရီးသွားစရာတွေပေါ်မယ်ချိန်ကပစ္စည်းတွေဝင်မယ်ပွဲစားလုပ်ငန်းရှင်းနေလုပ်ငန်းအကျိုးဆောင်လုပ်ငန်းတွေအောင်မြင်မယ် လုပ်ငန်းရှင်အကြီးကြီးသမားတွေရင်းနှီးမြှုပ်နှံမှုအစိပ်ပိုင်းတော်တော်များများအပြောင်းလဲဖြစ်မှာလုပ်ငန်းကြီးသလောက်အစိပ်ပိုင်းတော်တော်များများတွဲပြောင်းခွဲခွာပေါက်ဆက်ကုန်တာတွေတွေ့ရတယ်။ဟာဒီရက်သက်တပတ်ကတော့မငြိမ်မသက်နဲ့ကန့်ကောင်းခြင်းလို့ပဲမှတ်ပါမငြိမ်မသက်ခွဲခွာလှုပ်ရှားကန့်ကောင်းခြင်းတတိထားမှာခေါင်းပုံဖြတ်အများထုတ်မဲ့လူ တေကြောက်ရှိတယ်မိမိအခွင့်အရေးသူကနှိုက်ယူမယ်ပွဲကပေးရတာအများတော်ကွန်ပေးရတာခိုးတာလိန်တာအားရှိတယ်နောက်တတိယတစ်ခုမိမိရဲ့ကံစားတာမှာနှလုံးအဆုတ်ဒူးကောင်းကလီစာအစိပ်ပိုင်းနေအညံ့ဖြစ်တဲ့အတွက်ကင်စာဖြစ်တတ်တယ်စေဝကုတခွဲစိတ်ခံရတတ်တယ် တတိနားလည်းပညာရှင်နဲ့တိုင်ပင်ပြီးလို့ရမ်းမလို့နဲ့စေဝရမ်းမကူနဲ့စေးတလွဲအနာတလွဲဖြစ်သွားလိမ့်မယ်ဝေးရမယ့်အယောင်တွေကဒီကာလတွေမှာနက်ပြာရောင်းမိကူရောင်းမဲနေရောင်းခရမ်းရောင်းအယောင်နှမျိုးသုံးမျိုးရောတာတွေအနက်ရောင်အဝါရောင်တွေဝတ်ပါထီထိုးဖို့ဆိုရင်တော့၄၆ခုအတွဲတွေထီထိုးပေးပါအရာရာကန်ကောင်းဖို့ဆိုတုကတော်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 နဲ့တနေ့ကိုပရိစ္ဆေပါစိတ်ပါ ငွေတွေမဖြစ်မနေလိုတယ်ငွေရမှဖြစ်မယ်ဆိုရင်တော့တန်းစီပြီးကြွားတဲ့တီလာရှင်တွေဆရာလေးတွေတန်းစီပြီးကြွားတဲ့တန်ကတော့အရှင်သူမြတ်တွေရတဲ့နေရာသွားတွေးတဲ့နေရာသွားသွားပြီးတော့ဝိထုငွေစံစီစေးစားနိုင်တာကိုတန်းစီပြီးတော့လှူသုံးရက်လောက်ဆက်တိုက်လှူအဲဒါကိုအချီငွေတွေတန်းစီပြီးဝင်လာလိမ့်မယ်အားလုံးသော ပြုလိုက်ဆိုင်ကိုကြည့်ရှုနေတဲ့ရဟန်းရှင်လူပြည်သူအားလုံးတောကခတ်သိန်းချက်ချင်းငြိမ်ပြီးကောင်းကျိုးအနန္တချက်ချင်းရ၍လူရဆန္ဒပြည့်စုံကြပါစေ။